အားလုံးမင်္ဂလာပါရှင်မြိုင်ဒီနေ့ထမင်းနဲ့ဖော်ရဆားလို့ရတယ်ဒီနေ့ငါးကောင်လုံးချွတ်ချင်ကြော်လေးကိုလုပ်ပြပါမယ်ဖြစ်ပါတယ်ငါးကောင်လုံးချွတ်ချင်ကြော်ဖို့အတွက်ပအဝင်ပစ္စည်းတွေကတော့ကက်ကရက်ငါဘန်ကောက်ဖူစိန်ခဲညင်တီပူဇာဘဲတီငေးဥပွားအနီမုံလောင်းအနီနဲ့နေသီးဆော့စတိုပဲဖြစ်ပါတယ်ခဲခုဆိုလို့ရှိရင်ပေါ့ဒီငါကက်ကရက်ငါကိုသုံးထားရပေါ့နော်ဒီထက်မှကြောင့်မြိုင်ကဘဟတ်တေရောဒီကြီးကုန်တွေရောချစ်ပူသားရေဆိုတော့မြိုင်အခုအရသာလေးစိတ်ဝင်အောင်လို့ဒီငါကိုဒီအပြင်ကနေမှုန့်ပေးမယ်နော်ကဲခုမှုထားတဲ့ငါးလေးတွေကိုအရသာဆက်ဝင်အောင်လို့ဒီစားရယ်ငွေကောင်းမှုဖြူလေးရယ်ဒီကော်မုံလေးနဲ့ကိုနေပြီးတော့ဒီတုတ်ပြီးမယ်ပေါ့နော်စားနေငယ်ဖြူပြီးတော့ငါးရဲ့အပေါ်ကိုအရသာတွေဆက်ဝင်တဲ့ထည့်တုတ်ပြရပါမယ်ထပ်ပြီးတော့အရသာမုံလေးပါဖြူပြီးတော့အထဲထဲထည့်ဆက်ဝင်အောင်လို့နေပေးရပါမယ်ပြီးရင်တော့ငါးရဲ့ပေါ်ရိုင်လေးကိုကျွတ်နေအောင်လို့ပြောင်းမှုကော်မုံလေးဖြူပြီးတော့တုတ်လင်းပေးရပါမယ်ကဲခုဒီငါးကိုအရသာနဲ့နှစ်ထားရဲ့အချိန်မှအမြိုင်အသေးရတဲ့လှိလိုက်ပါမယ်ညာရမုံလာအုံးနီကိုခွန်ခွာပြီးတော့ပန်းဝင်ပုံစံလေးဖော်ပြပါမယ်ထပ်ပြီးရင်တော့ခန်းညီလေးတွေကိုအတုံးလေးလှိပြပါမယ်ပန်းကော်ပီလေးတွေကိုတော့ခက်ပပလေးလှိပြပါမယ်ပူစားပဲတီလေးကိုလည်းတိတိလေးလှိပြလိုက်ပါမယ်ဒုထပ်ပြီးတော့ငရုပ်ပွားအနီလေးကိုလည်းအတုံးလေးလှိပြမယ်နော်ကဲခုဆိုလို့ရှိရင်ငါ့ကိုရသားလေးနဲ့နှက်ထားလိုက်နည်းနည်းလေးကြာသွားပြီဆိုတော့လေအခုတို့ရင်လုံးစကြောက်ပြပါမယ်ငါ့ကြောက်ဖို့အတွက်မြန်ကတော့ဆီကိုအများကြီးထည့်ထားတယ်ကဲခုဆီလေးကလည်းပွက်လာပြီဆိုတော့ဒီငါ့ဝါကိုဆီလေးရင်လုံးလောင်းချပြမယ်နော်ပြီးတော့မှပဲငါ့ကောင်လုံးကိုထည့်ပြီးကြောလိုက်တော့မယ်ပပဆုနေတဲ့ဆီကိုငါ့ရဲ့အပေါ်အရင်ဆုံးလောင်းချပြပါမယ်ကဲခုငါလည်းကြောက်ပြီးသွားပြီဆိုတော့မြန်ကချိုချင်းဆော့စ်လေးကိုအရင်ဆုံးဖြောက်လိုက်မယ်နော်ဆော့စ်ပြဖို့အတွက်ပါဝင်တဲ့ပစ္စည်းတွေကတော့ရှေးပဲကံပြားရည်အကြီးခဲညင်သီဆော့စ်ပြောင်းမှုကော်မုံခရူးစီရှာလကာရည်နှမ်းစီနဲ့တကြားတို့ပဲဖြစ်ပါတယ်။ကဲတကြားလေးထည့်မယ်။နှဆွမ်းနှမ်းစီတွေဒါကရှာလကာရည်ကိုတစုံခွဲလောက်ထည့်လိုက်ပါ။ဒါကခရူးစီအပြမ်းကောမော့ဒါကတော့ခင်းရည်တည်အနှစ်ဒါကတော့ခင်းရည်တည်အနှစ်ပေါ့နော်ဒါကပင်းနဲ့ပြိုင်အကြီးရှည်လေးထက်ကဲခုငါချွတ်ချင်ကြော်ဖို့အတွက်အသေးရလေးတွေစပြီးတော့ကြော်ပါတော့မယ်ကဲခုစီလေးလက်ကျက်လိုက်ပြီဆိုတော့ထောင်းထားတဲ့ကျက်သမူးလေးထည့်လိုက်မယ်ကဲကျက်သမူးလေးလည်းအနံလေးကလည်းမှုလာပြီဆိုတော့အသေးရလေးထည့်လိုက်တော့မယ်ကဲအသေးရလေးကလည်းနွမ်းလာပြီဆိုတော့အမြိုင်ခုနဖြောထားတဲ့ချွတ်ချင်ဆော့စ်လေးကိုအပေါ်ကနေလောင်းထားလိုက်ပါမယ်ကဲမြန်မြည်ကြရတဲ့လောက်ကပေါ့နော်။ရသားလေးကနည်းနည်းလေးပေါ့နေရတဲ့ကြောင့်မလို့မယ်စားလေးထည့်လိုက်မယ်နော်။ကဲချိုချင်းဆော့စ်လေးကအနေငယ်ပြစ်လာပြီဆိုတော့ငါ့ရဲ့အပေါ်ကိုလောင်းချပြပါမယ်။ကဲခုဆိုလို့ရှိရင်အရင်ရသားရှိပြီးတော့ချိုချိုချင်းချင်းမှုမှုလေးနဲ့ဒီငါးကောင်လုံးချိုချင်းချော်လေးရပါပြီ။ကြော်နေလေးကရွှေရှင်းပြီးလွယ်ကူတဲ့ကြောင့်မလို့အိမ်မလေးလည်းလုပ်ကြည့်ကြနော်။